မွန်ပြည်နယ်ပေါင်မြို့နယ်ကတုန်ကျေးရွာ၌ဧပြီ၂၆ရက်နေ့ညပိုင်းအချိန်လူသတ်မှုဖြစ်ပွားခဲ့ပြီးမသင်္ကာသူလူတစ်ယောက်အားရဲတပွဲမှဖမ်းဆီးထားကြောင်းဒေသခံများထံမှသိရပါရယ်အသက်ခံရသူမှာကတုန်ကျေးရွာနေမြေချောင်းလေးဦးအောင်မြင့်၄၂နှစ်ဆိုသူဖြစ်ကြောင်းနှင့်လ गा ွေးအလောင်းအားဧပြီ၂၈ရက်နေ့နံနက်ပိုင်းကကတုန်ဘုရားလန်အနီတာဝါတိုင်နှင့်ပေနေရခန့်အကွာလန်ပေရင်ဦးကောင်းကျေးမွတ်တံရဖြစ်တည်ဆုံးနေသည်ကိုတွေ့ရှိခဲ့ရကြောင်းဒေသခံတို့ကပြောကြားပါရယ်ဧပြီလ၂၆ရက်နေ့ညပိုင်းကတည်ဆုံးသူနှင့်အခြားအမျိုးသားနှစ်ဦးအတူအယက် ပြီးစကားများကြတယ်လို့ကြားသိရပါတယ်တယောက်ကတော့မနေ့ဧပြီ29ရက်ကရဲကဖမ်းမိထားပြီးတော့နောက်တစ်ယောက်ကထွက်ပြေးတိမ်းရှောင်နေတယ်လို့သိရတယ်ဟု၎င်းဒေသခံကဆက်လက်ပြောကြပါရီအဆိုပါလူတမ်းမှုဖြစ်စဉ်နဲ့ပတ်သက်ပြီးတပ်ဆိုင်ရာမှအမှုဖွဲ့အရေးယူဆောင်ရွက်ထားကြောင်းနဲ့ကျူးလွန်သူများအားဖမ်းဆီးရမိနိုင်ရန်ဆောင်ရွက်နေကြောင်းသိရပါသည်